ယသခဏီတံအဓိကဦးစဉ်တော့ဒုတိယအကျင့်ကျင်းပရဲဆိုတာပထမအကျင့်မှာမကျင့်ရခရာလေးတွေတဘောမအဓိကဗရဏာကြတဲ့ကာယကဒုက္ခဝေဒနာမှာတိမခံကျင်တဲ့ဒေါသထိုဒုက္ခယုတ်ကိုဒုက္ခယုတ်ဖြစ်အောင်လိုချင်တဲ့လောဘအဲဒီဒေါသလောဘကိုသမုဒ္ဒရာဘာဖြစ် ဝေဒနာဖို့အတွက်စကားဝဲကျင်မာခြင်းဖြစ်တယ်။ဥစဉ်တို့ပထမစကားမှာကျင်းတော့ကျင်ခဲ့တယ်ပေါ့။တချို့လဲလွတ်တလုလွတ်မလွတ်တလုဘဝရင်ကြရတယ်မကြရတယ်ပေါ့။ဒေါသလောဘငြင်းတယ်လို့မငြင်းတယ်လို့တန်ရာလေး၄ရှိတာလေး၄ဂျမ်းတယ်။ဥစဉ်တို့ကလည်းနိုင်နာကလူ300 350လောက်ပဲနိုင်နာ ው 480ပတ်ဝန်းကျင်မှပြတော့ ပိုင်ပိုင်နိုင်နိုင်ယောဂီအမ iao ကိုမပြနိုင်တော့အာဏာကြီးတိရှိတယ်။ဒါဦးဇင်းတို့တဘောပေါက်လို့ဒုတိယချိန်ချင်းပါခြင်းဖြစ်တယ်။တချို့ကျတော့လဲစိုးရင်စိတ်ចောင်းကြစိတ်တိရှိပြီးတော့ကြောက်ရွံ့ကြောက်ရွံ့နေပြီးတော့မှနောင်တရပါပြီးတော့ငောငာမှားသွားပြီးဆိုပြီးတော့နောက်တစ်ချိန်ချင်းပါယင်ဝင်ဖို့ဆန္ဒရှိတဲ့ပုံနဲ့ပါတယ်ဗော။အဲ့တော့ဦးဇင်းတို့ဒီတရားစကားမှာအဓိကဗ ራ နာချက်ဖြစ်တယ်။ ကျွေးကြံနေတဲ့ဒုက္ခဝိနာမှာဒေါသနဲ့လောဘကိုပယ်တတ်ပြီးတော့ဝိပဿနာခြင်းစဉ်သဘောတရားတွေကိုထပ်ဆင့်ပြန်ရှင်းလင်းမဲ့စက္ကံပွင့်ဖြစ်တယ်။အဲ့တော့တရားကျင့်တဲ့ယောဂီတွေအခုစက္ကံဝင်မဲ့ယောဂီတွေမှာတချို့ကဒေါသဝိနာမှာဒေါသနဲ့လောဘကိုရှေ့စကံကပြတ်တော့ပြတ်ခဲ့ပြီ။တကယ်ပြတ်ပါမလားဆိုတဲ့တ anyaan ရှိခဲ့တဲ့ပုဂ္ဂိုလ်တွေလည်းပါတော့ ဦးဇင်းတို့ဒီတရားစခန်းပွဲမှာပထမစခန်းนี่လိုသူ့ရက်နဲ့သူပြဖို့ဆိုတာမဟုတ်တော့ဘဲနဲ့လက်ရွေးစင်တွေရွေးပြီးတော့အချိန်ကတော့မနေ့မှနှစ်နာရီအာနာဘနာအချိန်လေးချိန်ချင်းပါမှဖြစ်တယ်အဲ့လိုလေးချိန်ချင်းပါရင်ねဦးဇင်းတို့င고မှတ်တမ်းนี่ကိုជីမယ်ជីပြီးတော့ယောဂီနံပါတ်နဲ့င고တော့ယောဂီနဲ့ခြင်းခဲ့တဲ့လူ ပြန်စားပြီးတော့ဒီပုံပွားဖြင့်ပထမချိန်မှာဘလိုအာဏာချက်တွေဘလိုအောင်မြင်မှုတွေရှိတယ်ဆိုတာစစ်မှာစစ်ပြီးတော့ဥစဉ်တို့လိုအရင်ခွဲထုတ်ပြင်မှာခွဲထုတ်ပြပြီးပြီးတော့နည်းနည်းတော့သလားလောဘဇောတွေအကျန်းနေသည်တဲ့ပုံစံတွေရှိယဉ်သူ့ဘို့အချိန်간ခြင်းနေအာနာပါနာကမ္မထာမနဘာနာကြီးလေ့ခြင်းပြမှာဒါတူပြရင်းနေအာနာပါနာအချိန်အကောင်းမှာဥစဉ်တို့ဘဝင်ဘိုင်းကိုပြမှာဘဝင်ဘိုင်းကနာကမ္မထာရှုတတ်ဖို့အတွက် စိတ်ကိုရှုပါစိတ်ကိုရှုပါဆိုတော့ဥစဉ်တော့လေအစွမ်းကုန်ရှင်းပြတယ်ပေါ့ဒီအဲ့လိုရှင်းပြရင်လည်းကိုးမနေတာလေအများကြီးရှိတယ်အဲ့တော့ကြောင့်စိတ်ကိုမရှုတတ်တဲ့အတွက်ကြောင့်စိတ်ကြောင့်ဖြစ်တဲ့မီးစိတ်မှအောင်နေမီးစိတ်မှာပဲစိတ်စိတ်ချင်းပြန်သားတော့မိသရှင်တော်စိတ်ကိုပြန်ရှုရစိတ်ကိုရှုွက်နာမလဲဘူးဆိုလို့ရှိရင်အဲ့ဒီဘုရားရှုွက်ပြောင်း ရှိခွဲပြောက်တဲ့တ ర్వాత ကြောင့်လုံထွေးပြီးတော့သို့တော်လည်းပဲမဟာပလင်ကိုချိတ်ခဲ့တဲ့ပုံကြီးကအကျံအလက်တော့ချုပ်ခဲ့ပြီးတာပဲသို့တော်ရှင်းရှင်းလင်းလင်းဆိုရဲနည်းနည်းလေးဆိုရဲသာနိယစိတ်လေးနဲ့ဒိဋ္ဌိတန်ရောစင်လေးကြံနေခဲ့တဲ့တ ర్వాత အဲ့ဒါကိုထိုဒိဋ္ဌိတန်ရောစင်ဆိုတာလဲစိတ်မှဖြစ်တာစိတ်မှဖြစ်တဲ့ဒိဋ္ဌိဒေါသလောဘကို စိတ်မကတ်မဲ့မဲစိတ်နဲ့ပြန်ရှူရမှာအဲ့မှာအလဲဖယ်မလုပ်တတ်တော့အဲ့နေရာမှာဥစဉ်တော့ကလည်းအများနဲ့ဆိုတော့လူတွေကအားကြီးများတော့အချိန်နဲ့ပြန်တွက်ကြည့်တော့မလောက်ဘူးမလောက်တော့ဒီကတရားပြတရားတော့တွေရလဲပြီးပြတ်အောင်မဆောင်ရွက်နိုင်ဘူးတို့ကများတာအဲ့တို့ကြောင့်ဒီစခန်းမှာနာမ်ကမထံအဓိကရှုပြီးတော့မဟာပလင်အမြင့်ဖြတ်ဖို့အတွက် ဥဇင်းတို့ပြင်ဆင်ရမယ့်အပွဲပါ။အကယ်၍ဥဇင်းတို့ကဒီသကံအတွေ့အကြုံမရှိသေးဘူး။အကယ်၍ကျင့်တဲ့ပုံစံတွေကအောင်မြင်ချက်ကောင်းလို့စောစီးပြတ်မယ်ဆိုရင်ဥဇင်းတို့ဒီဝါရွန်းဓာရှိဆိုတဲ့နိဝရဏတရားတွေကိုကာမတေညာကာမပိညာတွေကိုသိသိတဲ့ငံကမ္မထံချုပ်ဆဲသည်ဆိုတာကိုရှု အရင်ရှာရှိရင်းနဲ့ဥစဉ်တို့တရားကျင့်စဉ်သဘောတရားတွေကိုထပ်ပြီးတော့သဘောပေါက်အောင်ထပ်ထည့်ရှင်းသွားမယ်အဲ့တော့ယောဂီတို့ဗရာဏအချက်ကဒီဒုရ ਿਆ ကျင့်ချိန်ထော်မယ်ဒုရ ਿਆ ကျင့်ဝင်တော့မယ်ဆိုတော့ယောဂီရဲ့ဗရာဏအချက်ဤဘေဟာဗရာဏကြားလေလို့မင်းတရားထိုင်တဲ့အရိယာဘုတ်ပြင်ဆင်မှုအာရဟာတည်တတ်ဖို့လို့ ထိုင်းတဲ့အရိယာပုဂ္ဂိုလ်တာမန်ထိုင်ုံနေမှမဟုတ်တော့ဘယ်နဲ့ဒီဒီချိန်ကြတော့ဥစဉ်တိ म, म ု့လောအပ်တဲ့လောက်ကိုရအောင်ပုံပြင်းပါပထမစကန်းနေတော့ပြင်တော့ပြင်တယ်အများနဲ့ဆိုတော့အချိုးကြောက်အောင်ပြင်တဲ့စီမရောက်ဘူးအဲ့တော့ဒီဒီချိန်ကြတော့ဥစဉ်တို့ကအဓိကဗရာဏအချက်ကယောဂီတို့တရားမထင်ရှားဘူးဆိုတဲ့အချက်လေးရဗရာဏအချက်ကထိုင်းတဲ့ယောဂီရဲ့ဣန္ဒြေတိဆောက်ပုံ မကြွန်းကျင်တာနားမလဲတာအဲ့ဒီပုံမှာမူတည်ပါတယ်တချို့ရုပ်ရည်တွေကြတော့အချားရည်သားလာခဲ့တော့ဒီခန္ဓာအိမ်တိဆောက်ပုံကိုခန္ဓာအိမ်ကိုစိတ်နဲ့မညစ်ချုံနေသို့မဟုတ်မထိန်သိမ်းပါနဲ့ဆိုတဲ့ရားတွေကတူว่าမထိန်သိမ်းပေမဲ့ထိန်သိမ်းပြီးတကယ်တော့ဘူဖြစ်နေတာကိုမသိဘူးမသိတော့လွတ်တော့လွတ်တယ်အခွန်ချွတ်တော့ချွတ်ပါတယ်ခန္ဓာကိုပိုက်ရှင်မဲ့လို့ထားတော့ထားတယ်အဲ့ထားတဲ့ရားတွေက မစုံလို့နိုင်မတိမသာခန္ဓာအင်ကိုဆောက်ရှောက်ထားတာ၄ကြံအဲ့ဒီဆောက်ရှောက်ထားတဲ့ကြံတဲ့သဘောလေးကမိမိ ਨੇ ငယ်ပေါင်းကြီးပတ်ကြီးဖြစ်ပြီးတော့အဲ့ဒါပေါ့ပင်းလေစင်ကြီးလေစင်ငါလဲငါဆိုတဲ့သဘောတရားလေးကသို့မဟုတ်ခန္ဓာအင်ကိုဆောက်ရှောက်တဲ့သဘောတရားလေးကမဆောက်ရှောက်ပါဘူးဆိုတဲ့ရားလေးက तू ဆောက်ရှောက်ပြီးတာဖြစ်နေအဲ့ဒါကိုပြန်သိဖို့ခဲ့တယ်အဲ့ဒါကြောင့်ဦးဇင်းတို့ဒီ ပထမအချိန်ပြီလို့ဒုတိယအချိန်ချင်းနဲ့ပုံပုံတွေဒီဣန္ဒြေတိဆောက်ပုံကိုရော గి လို့လေးလေးစားစားဟုတ်အာဝင်းတွင်ကြောင်းလို့ပါဣန္ဒေမှန်ရင်တရားရပြီလို့ဦးစဉ်ဆိုပါတယ်ဣန္ဒေတိဆောက်ပုံမှန်ရင်တရားရဣန္ဒေတိဆောက်ပုံမှန်ပြီဆိုတဲ့ရ50ရာဂိုင်နှောင်းကတရားရပုံအတွက်ကအစင်းသိဖြစ်ပြီအဲအတွက်ကြောင်းကြံတဲ့50ရာဂိုင်နှောင်းကရှုွက်ဝင်သွားရင်တရားရ ရှု껏ဝင်ဖို့တက်မရှုမိရှုမဲ့စဲ့ရဲ့ခန္ဓာအင်္ဂုံကိုဆောက်ရှောက်ထားတာကိုမလွတ်ဖဲနဲ့ရှုမဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာရှု껏မဝင်တော့ဘာဖြစ်လို့လဲဆိုတော့ခန္ဓာအင်္ဂုံဆောက်ရှောက်တဲ့နှုတ်တဲ့ဒိဋ္ဌိနဲ့ရှင်တဲ့ราကငါနဲ့ဒိဋ္ဌိဆိုတာငါလို့ဆိုရတယ်။ราကဆိုတာဒီခန္ဓာအင်္ဂုံကိုငါပိုင်မဲငါပဲဆိုပြီးတော့ငါပစ္စည်းပဲဆိုတော့ ไก่แก้แท้อ่ะไอ้หลอไก่แก้ท่าจัดแต่ตะโบรีเนี่ยห่าเนี่ยหนักคู่ปองပြီးတော့စိတ်เนี่ยပေါင်းနေတဲ့အကြောင်းမက်ကဝင်လုံးမရမက်စိတ်တိတ်တိတ်ဝင်လုံးမရတော့ရှုတော့ရှုတာပဲကျင့်တော့ကျင့်มาတယ်လှုပ်တော့လှုပ်ပါတယ်ဆိုတဲ့ရားတဲ့ကအဲ့ဒီအမှားကိုမသိတဲ့အတွက်ကြောင့်အမှားမပေါ်ပဲအန်ဝဲနေအဲ့တော့ယောဂီတို့ဒီတစ်ပတ်ရှုမဲ့ယောဂီတွေဒီခါနာအင်းတိဆောက်ပို့ အရာကိုဥစားပြီးပြီးတော့ပြင်ဆင်ရမယ်ခန္ဓာယတိဆောက်ပုံဟာကိုတိဆောက်နေကြပဲငါဒီလိုပဲလို့အဲ့ဒီလို့တတ်မှတ်မှားပဲ ਨੇ ဆရာပြုပြင်တဲ့ပုံစံကိုဆရာလိုချင်တဲ့ပုံစံကိုဥစားပြီးချပြရတယ်သုံးမဥစားပြီးတိဆောက်ပြရမှာအခါတိုင်းသခန်းနေတုန်းကတော့အများနဲ့ဆိုတော့แน่ๆလေးကြံနေတဲ့ဟာတွေကို အိုးဇီနိုအပြမရှင်းနိုင်ရှင်းနိုင်တဲ့ပုံစံတွေတော့ပါပါပြီ။အဲ့တော့ခန္ဓာအင်းတိဆောက်တယ်လက်ထားတာကအစရှေ့မှာထားတင်သလားချားတင်သလားအလဲလေးနည်းနည်းတိုးထားတင်သလားအရင်ကပ်ထားတင်သလားဒါလဲရေးကြည့်တယ်။အဲ့ဒီလက်ကလေးထားတာကအစလက်ချလိုက်တဲ့ပုံမှာမိမိခန္ဓာအင်းကိုစွန့်လွှတ်လို့ကောင်းတဲ့ လက်ချထားတဲ့အနေထားရောက်အောင်ယောဂီတို့ပြင်ဆင်ရမယ်ပရာနာချက်နောက်တစ်ချက်ကဘိုက်နဲ့ခါဘိုက်နဲ့ခါနှလုံးအင်ရနေပြီးတော့စိတ်ကနေပြီးတော့ခါကြောနဲ့ဘိုက်ကြောကိုချုပ်ပြီးတော့ချုပ်တဲ့ဆိုတော့တော့တမင်တကာလောက်တော်တော့မဟုတ်ဘူးပေါ့ခုနဒိတ်တိနဲ့ဒါကနှလုံးအင်ကိုအသာလေးညှစ်ပြီးတော့ဘိုက်ကြောနဲ့နောက်ကြောလေးကိုအသာလေးတင်းပြီးတော့မတိမသားဆောက်ကြောက်တာ လွတ်လွတ်ကိုလွတ်ပြီးတော့မဏိတပ်ကိုမလွတ်ဘဲနဲ့နယ်နယ်လီဖြည်းဖြည်းလူစရတာမာနေတဲ့အနေတိုင်းမှာလဲမတိမသာဆော့ရှော့တားရတဲ့သဘောရှိတယ်အဲ့ဒါကအကျင့်ပါနေတော့ဒါကိုဘယ်တမင်တကာလှုပ်ထားတယ်လို့သုံးမဟုတ်ကြီးနေတယ်ဆိုတာကိုမသိဘူးအခုရုပ်ရည်တို့ထိုင်နေတယ်အခုဥစဉ်တရားနာတော့ထိုင်နေတယ်အခုထိုင်နေတဲ့အထိုင်ဟာခန္ဓာအင်းကိုနယ်နယ်လီထိမ့်သိမ့်သားတယ်မလွတ်ဘူး ဘာဖြစ်လို့မလွတ်တာလဲလို့မေးရင်ရောဂီလို့ဘာဖြစ်လို့သိတာလဲလို့မေးရင်တကယ်ပုံရင်ကြာပြီးတော့သုံးဖို့အင်းတွေကြာတဲ့ပုံပေါ်သည်ဘာရင်းနိုင်ရှိတွေကြာတော့သိတယ်။ဒီပုံကဟာသူ့ပါသူအင်းတွေတိဆောက်လို့မှန်လို့အချိုးစာကြာနေပြီဆိုရင်ဘေးရကြည့်ရင်ဒီပုံကအသက်မရှိတဲ့ပုံပုံတယောက်လို့မတော်ငုတ်တော့ဇာလေးတည်ပြီးတော့တည်ထားတယ်လို့အိုက်တိုင်းလေးဖြစ်ပြီးတော့အသက်မရှိတဲ့သဘောလေးဖြစ်နေ နောက်ဆုံးဇော်ရီကုန်လာပြီဆိုရင်မိမ့်ထားတဲ့မျက်လုံးလေးကနန်နယ်လီစင်းငယ်ပြန်ပွင့်စီထားတဲ့ပါးစပ်လေးကနန်နယ်လီဟားဘာဖြစ်လို့လဲဆိုတော့ငုံမျက်လုံးမိမ့်တာตาမှာမိမ့်တာတဲ့နန်နယ်လီမိမ့်ထားတာအဲ့ဒီဇော်နုလေးပြုတ်သွားလို့အဲ့ဒီဇော်နုကြောင့်တင်းနေတဲ့မိမ့်ထားတဲ့မျက်လုံးလေးကနော်နန်နယ်လီပြန်ပြီးတော့ဇောချောက်တော့ပြန်ပွင့်သွားတယ်အဲ့တော့မှဇော်ကုန်တယ်ဘွာရင်းကြည့်ကြအဲ့ဒီတော့အိန္ဒိရီစေရ ထိုင်းတဲ့ခန္ဓာကိုလေသူ့ဘု తు အလိုက်သိကြလို့အကုန်လုံးမျက်နှာကြောလေးအရဆာအကုန်ယော့လို့စင်းသွားပြီဆိုရင်စိကြတယ်ဘဇတ်ဘဇတ်ဆိုတာစိတာအဲ့ဇော်လေးဟာရှိမှမသိစိတ်ကိုရှုလို့ရှုွက်ဗန်လို့အင်းဒီစောက်လို့ဗန်အဲ့ဒီဇော်လေးချုတ်သွားတော့ဘဇတ်လေးနည်းနည်းလေးဟာအဲ့ပုဂ္ဂိုလ်ဇော် ड़ी အကုန်ကုန်ဘခုယောကြီးတော့အခုဒါမှန်ထိုင်းနေတယ်ဇော် ड़ी မရှိ တိုင်းနေအရိယာဘုတ်ကိုအားနေတဲ့ပင်မမှုမရှိဘူးထင်ရတဲ့အားဆိုင်ပြီးတော့ထိမ့်သိမ့်ထားတဲ့ဇော်လေးရှိတယ်။အဲ့ဒီဇော်လေးကိုယောဂီတို့နားလည်အောင်ကြိုးစားပါဘာရနာချက်ကအဲ့ဒါအဲ့ဒီဇော်လေးကအကဲရွေ့လှုပ်လိုက်လို့ရှင့်နောက်လိုင်းတော့လို့စွဲသွားတယ်လို့နောက်ကိုစွဲသွားတယ်လို့ဖြစ်တတ်တယ်။အဲ့လိုဖြစ်မှသွားအောင်လို့နည်းနည်းလေးထိမ့်ထားတယ် အ리고နောက်ကိုဆွဲထားတဲ့သဘောဆောင်းပြီးဆိုရင်လွတ်ပြေးတယ်ဘယ်လောက်များဒီခန္ဓာကိုသူ့သဘောသူလွတ်ထားတာဘယ်လောက်ပါဖြစ်မလို့ကြိလိုက်တော့တဖြည်းဖြည်းတဖြည်းဖြည်းခါကြောបိုက်ကြောလျှော့ရင်းနေရုပ်ကနောက်ကိုတဖြည်းဖြည်းဆွဲရဲသွားဩအဲ့လိုဆိုရင်ပထမနောက်မလံနောက်မဆွဲအောင်မပင်တော့မပင်မမနဲ့နည်းနည်းလေးအားစိုက်ပြီးတော့ထိန်းထားတဲ့အထင်းလေးရှိလို့ပဲဆိုတာအဲ့တော့မှသိ ไอ้หลุผิดละได้ยอกิติขွေท้าได้ตําลิงงวยโกชีโกแน่ๆผีทุบไปอ่ะไอ้หลุผีทุบပြီးပြန်စက်ခါပဲခါ줘ไป줘ပဲအရင်มาตัวထင်းยกထားဘူးမရှိလို့ရှင်จาๆနေတဲ့ခါကြတော့ခါစစ်လေးတွေပြုတ်ပြုတ်ပြုတ်เนี่ยအစစ်ကလေးတွေပြုတ်ပြုတ်ကြပါတယ်။ไอ้หลุที่ยาวว่ะไอ้หลุที่จ่าลายมันมีအဲ့တော့အင်းတီစောက်တဲ့ခါမှာ တချို့ကြတော့နည်းနည်းလေးကိုွေးမယ်ထင်ရင်နည်းနည်းကြောက်စစ်ပြီကို့စိတ်ကိုယ်ပဲစစ်တယ်မိမိစိတ်တီတကယ်ပြက်ပြက်သားသားကင်းကင်းရှင်းရှင်းအလုတ်အားနေရလားအလုတ်မအားပဲနဲ့ပခုံးလေးဖြစ်ဖြစ်ခေါင်းလေးဖြစ်ဖြစ်ခါးကြောလေးဖြစ်ဖြစ်နည်းနည်းလေးနည်းနည်းလေးတဏျာတဏျာမှာနည်းနည်းချင်းတင်းထားတာရှိသလားမျက်စိမိတ်ထားတဲ့ ညကောင်မိန်မ ਉਹ လည်းနည်းနည်းလေးအာနည်းနည်းလေးအားဆိုင်ပြီးကြုံတာတလား။ပဇော်လေးစီးထားတော့နည်းနည်းလေးအားဆိုင်ထားတယ်။ညနေကြောလေးနည်းနည်းလေးတင်းထားသလား။တော့စူးဆိုင်တယ်ဆိုတော့ရှုတော့စူးဆိုင်။ဒါမှန်အပြင်းမဆူးဆူးဆိုင်ဆိုင်လောက်ပြီဆိုတော့စူးဆိုင်တဲ့ဇောဆောင်อ่ะ။အခုလည်းတရားရှုပဲဆိုတော့စူးဆူးဆိုင်ဆိုင်လှုပ်ရှင်တော့စူးဆိုင်တဲ့အကျဉ်းကပါတော့ဇောပါတယ်။အဲ့ဒီဇောကငယ်ပေါင်းကြီးပဲဖြစ်တော့မသိဘူး။ တရားရှိမှဆိုစူဆိုက်သွားရေးဇောပါပါအရိလိုစူဆူဆိုင်ဆိုင်ပါတဲ့ဇောလဲမရှိစီနေထိုင်းတဲ့အရိယာဘုရားလည်းဇပွဲပေါ်ကောဘယုတ်တင်သားတယ်လို့ကောဘယုတ်တင်သားတယ်လို့ဆိုတာကစိတ်မရှိဘူးကောဘယုတ်ဆိုတာစိတ်မရှိဘူးစိတ်မရှိတော့ကောဘယုတ်ကလေးဟာတဏှာတဏှာကိုထိန်းသိမ်းထားရဲဆိုတာမရှိဘူးအဲ့ဒီတော့ကြောင့်ကောဘယုတ်ဆိုတာစိတ်မရှိတဲ့သဘောသို့မဟုတ် စိတ်နဲ့အနေငယ်လေးပြုပြင်စောက်လျှောက်ထားတဲ့သဘောမရှိဘဲနဲ့နေတဲ့သဘောကိုកောဘရုပ်သဘောလို့ဒီလိုပြောတာ။အဲ့တော့ကိုယ့်ရဲ့စိတ်ကိုနံပါတ်1စစ်တော့နည်းနည်းလေးမြေမြတည်တည်တနေရာတနေရာကိုအနေငယ်ဇောလီထည့်ထားသလားထိန်းထားသလားပါထားသလားဆိုရင်အရာကိုပြန်စစ်တယ်။စိတ်ပြီးတော့မှထိုင်တဲ့နေရာပို့ကိုပြင်ဆင်လို့ပြီးသွားပြီဆိုတော့မှမနှပ်ပါမနှက်ကြတော့ဥစဉ်လို့အာဏဘာနာကမ္မထာန်ဏနာကြီးကျင်းမယ်။ အဲ့လိုနဏာယီကျင့်ပြီလို့ရှိရင်ကျင်းရင်းတဲ့အိနေတီဆောင်းမှုကိုယ့်ရဲ့အမှားတွေကိုကိုပြန်စင်မှာအဲ့လိုအမှားတွေစီရင်းနေဥစဉ်တို့အကြံမြင်အာနာပါနာနဏာယီလေ့ကျင့်တော်သွားမှာအဲ့ဒီမှာဥစဉ်တို့တရားပြတဲ့ပုံစံတွေကရောပြီးတွေကိုလိုက်ပြီးတော့အငယ်ခတ်မှာအငယ်ခတ်ပြီးတော့ဥစဉ်တို့လိုအပ်တဲ့အိနေတီဆောင်းမှုမှန်တယ်မြတ်အကောင်လိုက်ပြင်မှာအဲ့လိုလိုက်ပြင်ပြီးဆိုရင် ယောဂီတို့အနေနဲ့လိုက်ပြီးတော့စူးစမ်းပြီးတော့အတနှိုင်ဆုံးပြင်းနေပြင်းလို့တရားပြဆရာကအားမရသေးဘူးအားမရသေးဘူးဆိုရင်မိမိတို့ကလည်းတရားပြဆရာကိုရှောက်နိုင်တယ်ဆရာတပီတော်တိဆောက်တဲ့ဣန္ဒြေဟာဆရာသဘောကျရင်လားသို့မဟုတ်ဆရာကယောဂီခမည်းတရားထိုင်တဲ့ဣန္ဒြေဟာနည်းနည်းပါလို့သေးတယ် အဲ့လိုဆွေးနွေးကြတယ်။အဲ့လိုညှိနှိုင်းကြတယ်။ညှိနှိုင်းပြီးတော့အင်းဒီတိဆောက်ပုံမှောင်အောင်ဦးဇင်းတို့ဗရာဏာနော်အလုတ်လုတ်ကြတယ်။ဒီအင်းဒီတိဆောက်ပုံမှားရင်မဟာပလင်ကြီးစင်မအောင်။အဲ့တော့မဟာပလင်ကြီးစင်မအောင်ဘူးဆိုတာအင်းဒီတိဆောက်ပုံကဇောပါခဲ့လို့အဲ့ဒီကြွေးကด่าထားလိုက်တာ။အဲ့တော့ကြောင်းဦးဇင်းတို့ကထိုင်းတဲ့အရိယာဘုတ်ကိုကြာကြာနနာစင် အခုဒီမှာယောဂီတို့လာတော့၅ညချေးရမယ်လို့ပြောတော့ကြောက်ရွံ့စိုးရိမ်နေတာရှိမကြောက်တဲ့ပုံကိုလည်းရှိအဲ့တော့ယောဂီကနားလည်ထားမှာဆရာကဒီကျင့်စဉ်အောင်မြင်ဒီလိုအကျိုးတရားတွေရှိပါတယ်လို့ဆရာကလည်းအာမခန္ဓာနေကိုနဲ့ကျင့်သွားပြီးတဲ့အောင်မြင်တဲ့ပုံကိုယ်လေးရဲ့ဝမ်းမြောက်ဝမ်းသာအာဘာရယာပြောနေတာလည်းသိ အဲ့လိုသိပြီဆိုရင်ကြောက်တာကအ धिक ဟန်တားနေလိမ့်မယ်အဲ့တော့ကြောက်တာကိုဖေးဖယ်လိုက်ရောဂီတော်ကချိတ်ချင်ပါတယ်ဆိုလေဥဇင်းတို့ကချိတ်ခိုင်းချင်ပါချိတ်ခိုင်းပါမချိတ်ချင်ပါဘူးဆိုလေဥဇင်းတို့ကကြည့်ပါဥဇင်းတို့ရဲ့စစ်စေးသုံးသတ်တဲ့ပုံမှာရောဂီတို့လိုက်နာမဟာပလင်ချိတ်တော့မိမိရဲ့ခန္ဓာမှာဘဝအစင်ရကိန်းလာတဲ့ အပယ်လေးပုံနဲ့ဆက်ဆက်တဲ့အပယ်လေးပုံကိုဆက်ဆက်စီတဲ့ချိတ်ဆက်စီတဲ့တဏှာကိုပယ်တာကို့အတွက်ကိုအားထုတ်တာပဲကို့ဘဝကိုကဲတင်တာပဲကို့အတွက်ကိုလွတ်မြောက်အောင်လုပ်တာဒီအခွင့်ရအားဖြင့်လူဖြစ်တော့မှရမှာလူဖြစ်ပြန်တော့လေသာသနာပွင့်မှရမှာသာသနာပွင့်မြန်တော့လေအခုလိုတိတိကြကြစနေကြနော်လမ်းကြုံတဲ့ဆရာနဲ့တွေ့ဖို့ခိုင်းရင် အဲ့ဒါကြောင့်မိမိတို့ကဒီအခွင့်အရေးကိုမဆုံးရှုံးအောင်ဦး zin ဟိုနည်းရဉာဏ်ကြီးမာတရားသွားခေါ်တော့မောင်တော့ဆိုတဲ့ကောင်ဦး zin ကမခေါ်အောင်မောင်တော့ငါနာတော့မင်းငါပင်မနေဆရာတော်ပင်မနာမှမှာတယ်ဖြေလိုက်တပည့်တော်လည်းနား वा မင်းတပည့်တော်စဉ်းစားနေတာဖြေတယ်ငါနဲ့ဆရာတော်နဲ့အခုလိုဤကအနိဋ္ဌကက นองยาบ่หมดเลยတော့ဘူး तू ก็တော့သူ့ရွေးသူသိတယ်တပည့်တော့ပြားတယ်မန္တလေးမှာဆီအရောလာกระโดดไรโหနောက်ဆုံးอ่ะကြီးပဲဆီအရောเนี่ยအခုလို့စကားမပြောခဲ့ရအောင်အခုတော့တော့တပည့်တော့အခွင့်အရေးရနေတာပြားတယ်ဒီအခွင့်အရေးကိုတပည့်တော့လက်လွတ်မခံないသူ့ဘက်ကတော့ဟုတ်တော့ပို့ဘက်ကတော့မလှုပ်နိုင်တော့ဘူးอืมအဲ့တော့ तू อ่ะအခွင့်အရေးကို तू ပြောပါတယ်ဒီအခွင့်အရေးဆီအရောเนี่ยတပည့်တော့ ਨੇ นองดีလို့အနီးကလွတ်လွတ်လပ်လပ် ယေ <Yes. S 1> ာက်သော့ဘုံအောင်မယ်တော့မှမရတော့ဘူးအတတော်တပီတော့အခွင့်အရေးဆုံးရှုံးပြီအခုရတဲ့အခွင့်အရေးကတော့ပြောမဲတာပြောတာဖြစ်ရတဲ့ဆရာတော်ပင်မတော်သိတဲ့တပီတော့တပီတော့အခွင့်အရေးလက်မလို့ခြင်းမူ။သူကလည်းသူပြောတာသဘာဝကျတာ။သူကတော့အခွင့်အရေးရနေအောင်။အေးအခုလဲဒီလိုပဲတဲ့။အခွင့်အရေးကိုယူတတ်တဲ့ပုံကူဟာမန္တန်တော်လောကမှာအခွင့်အရေးကိုယူတတ်တဲ့ပုံကူဟာချမ်းသာပြီ။ဥသင်းဆရာကဥပမာ သူတ uh ွေ့တဲ့စာဆောင်လေးတစ်ခုဘွာတွေ့တာကိုဦး zin လို့ပြောပြတယ်။ကပ္ပပကြည်ပြိုင်ပွဲပြိုင်တဲ့အခါမှာပထမရရပါတဲ့ပကြည်အဲ့ဒါဟာတကမာလေးတယောက်ကလက်နှစ်ဖက်မှာအတောင်တတ်ပြီးတော့သပင်ကိုမျက်နှာကိုအော့ပြီးတော့ပြန်နေတာကိုအဲ့ဒီပကြည်ပုံမှာပထမရရပါတယ်။ပထမရရတဲ့ပကြည်ဆဲဆရာကိုပိရတ်ကမေးတယ်။ ຂ мя ຊໍແຕ່ปຈີບုံຢູ່ໄວແຈກກໍບອກວ່າບອກແຕ່ຄາຈາລະເນາະແລ່ນແນບມາແລ້ວອັດຕ້ອງຕັດຖ້າລະວ່າຈັ່ງເລີຍມິດຫນ້າໂອສະເບແນອົກດາອໍພິລະປ່ຽນແນຕະບົວວ່າຢູ່ໄວແຈກຜູ້ພໍສ້າງຫນາແລ້ວລູມີດອກມາແດ່ລູໃດລູໃດຫັ້ນຕະຄາຕະຄາອຂຸນຍີສູ່ວ່າຫວນລະດັດໃດອັນຫວນລະແດ່ອຂຸນຍີຜູ້ມາຢູ່ເບແນນະ นี่แม้ส่วนเนี่ยอခွင့်อี้อ่ะเปลี่ยนตัวอยู่เออแล้ว mężczyo ไม่ได้ท่าได้สรว่าอခွင့်อี้ไม่มีนะแล้วน่ะแปะอด่าได้เลยสรว่าไอ้อခွင့်อี้ไม่ย่าเราสู้ชงตัวไปนอกตะขาเปลี่ยนหาผู้ไม่เลยอริฐาโหอุบมมาปี้2ดีปจีโซยดาอะคูแล้วยอวี่โตว่าอခွင့်อี้โกหน้าเลยอ่ะยอวี่โตจ๊อกเสิทธิ์เล็กๆบาดีเดสรว่าอุเซ็งโนจ้าแล้วจ้าเดจ้าတော့ဘယ်လိုလဲ ဒီကြောက်စိတ်ကဗราဏတို့အနေယူထားရောအဲ့ကြောက်တာခံနေတဲ့အတွက်ကြောင့်အဲ့ဒီကြောက်တာကိုဖယ်ရတာအလုပ်တလုံးတရားရှုနေရင်ねရှုတဲ့စိတ်ကရှုတော့ရှုတယ်ရှုတဲ့နောက်ကကြောက်စိတ်ကဆွဲထားတဲ့အတွက်ကြောင့်တရားရှုွက်ထဲကိုမဝင်ဘူးအဲ့တော့ယောဂိတူနေနေရကြောက်စိတ်ကိုဖေးချလေပါကြောက်စရာကောင်းတဲ့အလုပ်ကိုဥစဉ်ပြနိုင်မှာပါအလွန်မြဲလို့စရာကောင်းတဲ့အခွင့်အရေးကိုဥစဉ်ပေးရ အရိကူရေးကိုလွတ်မခံမလို့တယ်အဲ့တော့ကြောက်နေမဲ့အစားယောဂီတော့ဘာလုပ်ရအောင်လဲဆရာညွန်ကြတာဆရာဖြစ်စီခြင်း ਨੇ အချက်လက်တွေပါလဲဆရာကဒို့ဘာဖြစ်စီခြင်းလို့ဘာလုတ်ခိုင်းနေတာလဲဆိုတာကိုယောဂီတို့ဗရာနာနာယူပါဆရာငါတို့ကဖြစ်စီခြင်းနေတဲ့အဖြစ်ဒို့ခိုင်းနေတဲ့အလောက်က ငါတို့ကဘာခိုင်းတာလဲဘာလုပ်ရမှာလဲဆိုတာကိုရောဘီတို့ကနားလဲအောင်ကျိုးစားပါကြောက်တာကိုပြီးချလိုက်ပါနားလဲအောင်ကျိုးစားနားလဲအောင်ကျိုးစားလို့ဆရာပြောတာကိုနားလဲပြီလားနားမလဲရင်ဆရာတို့မီးနော်ရောဘီတို့မေးတာကိုအာမနာနဲ့တိုးတော်လည်းမမေးခင်မှာဆရာပြောတဲ့ညွှန်ကြားချက်ကိုလေကိုကနားလဲအောင်ကိုယ့်ဘက်ကလည်းကျိုးစားအောင် ဘုပကနားလဲအောင်ကြိုးစားပါလေရနဲ့နားမလဲဘူးဆိုရင်ယောဂီတို့ညည်းရင်းမနေနဲ့ဒီစခန်းဘောကြီးသလို့တယ်ဆိုတာယောဂီတို့အတွေ့ပြေးဖို့ရဖို့အတွေ့လုပ်တာအားနာစရာလည်းမလိုဘူးကြောက်စရာလည်းမလိုဘူးယွန့်စရာလည်းမလိုဘူးပြက်ပြက်သားသားကိုရှောက်လို့တိလို့တော်အောင်မေးပါညုံပြီးတော့ကျွေးတဲ့မခံနဲ့ယောဂီတို့ကမေးမှတစ်ခါတစ်ခါကြိုက်ရင်လေ လုနာဆရာဖြစ်တယ်ဆရာမကဈေးကိုပြနေလုနာရဲ့ခံစားချက်ကိုလုနာကပြောပြမှာဆရာမအော်ဒါကြောင့်မလားဟုတ်လုနာပြောတာလေးကဆရာအတွက်ဒီနေရာဒါဖြစ်နေတယ်လို့ဆရာမသိတော်ဖော်ပြလိုက်တည်လို့ပဲအေးတခါတခါလည်းလုနာကဆရာဖြစ်တတ်တယ်အခုလည်းယောဂီတို့ကဆရာဖြစ်တတ်တယ်အစဉ်တော့မှတ်တမ်းနေလုပ်တယ်အော်ငါတို့ကဒီလိုပြောပြနေတယ် သူတို့ကဒီလိုလွဲယူရပါလားဒီလိုပြောရင်ဒီလိုလက်လွဲယူတတ်ပါလားဆိုဥစဉ်တော့မှတ်တမ်းလုပ်တယ်ဥစဉ်တော့မှတ်တမ်းရှိတယ်ဟိုဆရာလေးတွေရဟန်းတွေစောင်းနဲ့ဘောပင်ပေးတာတယ်ဝိဒောက်ပြီးရောဂီတွေရဲ့အတွေ့အကြုံတွေမှတ်တမ်းပြုပ်ဟိုတရားတောင်းလမ်းညွှန်တွေလုပ်ပုံမှတ်တမ်းတင်ခိုင်းတယ်ဟိုကဘောပေါ်လာမဲ့စိတ်တฤတာဘေါ်လာမဲ့စိတ်တฤတာဆိုတော့ခေါင်းမောမောပြန်ကောင်းကြတယ်တို့ကြပြန်မောတယ် မင်ကျာကာမျးမပမသာအေလာမအောသူနာလ်လပကသအကမောအပမမပရစာအပေလာမစ်ကခလ်အတမျြင်တလလည်လမှာပြီကကာပာစာသာပပ။ကတနပော်ကြောပြု်။ ရှ ita, ita, ူလေရှူရာသေဋ္ဌရှူရာလိဋ္ဌဆိုတော့ပြီးတော့ယောဂိယပြန်ပြောတယ်ရှူရဲလိတော့သတိထားတယ်ရှိုက်တဲ့လိတော့သတိမထားဘူးလားတဲ့အော်ပညာလေးတွေပေါ့အဲ့တော့အူစင်းတော့ကလုနာပြန်ပြီးပညာပေးသလိုအဲ့တော့ရှူရှိုက်တာသတိထားလို့ပြောပါဟောမန္တရှူတော့ရှိုက်တာကိုသတိထားပါလို့ပြောပါလို့အဲ့တော့မှယောဂီတွေရဲ့တခါတလေအထင်လွဲသွားတာနားလေလွဲသွားတာလေး ठी ဖြစ်တတ်တာကိုအူစင်းတော့ကပြန်ပြီးတော့ သင်ဂေတပြန်လောက်တာတော့နောင်ညွံ့ကြတဲ့ဉာဏ်မှာပို့ပြီးတော့အာကောင်းတယ်အဲ့တော့ယောဂီတို့ကလည်းဥစဉ်တို့ရှင်းပြတာကိုနားလဲအောင်ကြိုးစားဒီဘွေကနားလဲအောင်ကြိုးစားရတော့မဲ့ဘွေမိမိဒီဒီခြင်းဟာအပြတ်ရှင်းရမယ်ဘွေဒါပေမဲ့အကုန်လုံးတော့မစလုံးတော့ဘွေရဲ့ဘဝအပြတ်ရှင်းဖို့ခေါ်တာအဲ့လိုဆိုရင်မိမိဘက်ကနားလဲဖို့လိုတယ်ဖြူွက်နဲ့ဖြူွက်ပေးတာကိုနားလဲဖို့လိုတယ် နာမလေးရေဆရာမေငုံမနေနဲ့အင်းဒီဒီစောက်ပုံမှားနေသေးလို့ဆရာကမကြိုက်ရင်အပြင်ပန်းမှလက်တွေ့အင်းဒီဒီစောက်ပုံကိုသူ့ကိုဆရာနဲ့ဆရာဘိုလ်လိုပုံစံလိုခြင်းလေဆရာကအပြင်းပဲဒီလိုနေဒီလိုနေအဲ့လိုဆိုရင်ဆရာလိုခြင်းတဲ့ပုံစံကိုရောက်ပြီးတော့ကြောက်အလွတ်တန်းပြင်ဆင်ပဲလက်တွေ့လည်းပြင်ဆင်ပဲဦးစင်းတို့သဘောကိုလည်းပြင်ဆင်ဖို့အခုလိုပြောမယ် ပြောတဲ့ကြရက်တရားပြเสียကမကြိုက်သေးဘူးဆိုရင်အလွတ်တဘောပြင်ဆင်မယ်ဒီအိမ်ဒီတိဆောက်တာမှန်ရင်မဟာပလင်းအောင်ပြီးသားဒါပဲလို့မအောင်တယ်လို့ဆိုအဲ့ဒီမှာကျွ आ, ओ, ေးကြံလို့မအောင်တော့ငေပေါင်းကြီးပဲကြီးဖြစ်ပြီးတော့အိမ်လေးကိုအခွန်ချွတ်ရမယ်စားမချွတ်ဖိနဲ့ပေါင်းပြီးသားကြီးဖြစ်နေတယ်။အဲ့လိုပေါင်းထားတော့မကကူးလို့မရဘူးမကကူးလို့မရတဲ့ကျွေးကြံတော့ကြံတဲ့ကျွေးကြောင့်ငိုမရဖြစ်ကြံနေတာအဖီးက အောက်ကဒုက္ခရောက်ကြီးကြောက်ရမှာမဟုတ်ဘူးစိတ်ကြောင့်လို့ပြောတော့စိတ်မှရှင်းရမယ်လို့ล่ะပြောတယ်နားတော်ထောင်းနေဒါမင်းနဲ့ तू อ่ะမရှင်းတော့ကြောက်တယ်အဲ့တော့ကြောက်တဲ့ဘုရားပရာဏမဟုတ်ဘူးရှုွက်နားလေဘုရားပရာဏရှုွက်နားလေပြီးနားလေတဲ့ရှုွက်ကူမိမိကအံကြအောင်ပြန်ချဖို့ဒုတိယချက်ပထမချက်ကအဲ့ဒီတိဆောက်မှုဒုတိယအချက်ကရှုွက်နားလေဘူးတတိယအချက်က ชุบกวดเนี่ยมีมีชุบมาเนี่ยอัญชะบุดี3เจ็ดไปอะนี่3เจ็ดบังวนทวายวิ่งปีบิโลตั่วละอะยินโนอ่ะซู้ยินเสร็จก็โกอ่ะมาๆနေတာကိုมาမာမသိတော့ဒိဋ္ဌိဖြုတ်ပါဆိုဒိဋ္ဌိတန်ရောစင်းเนี่ยရုပ်ကိုကောက်တာတယ်รากတ်ကိုစုတ်ပါဆိုรากတ်เนี่ยကောက်ထားတော့ဒီจ่องဖြစ်နေတာမသိတော့ชุ่ดょชุ่တယ်บาเนี่ยတွေ့ဆိုพณะคา रु บีพณะชาธุခြင်း ကိုရောဖဏ္ဍရှာခြင်းနဲ့ကိုရှာခြင်းနဲ့ဖဏ္ဍကကိုရှာနေတဲ့နောက်မှာခါးမှာပါတာမသိရှုတော့ရှုတယ်ရှုတယ်စိတ်မှာနောက်ကဒိဋ္ဌိနဲ့ราကကပ်ပါနေတာမသိဘဲနဲ့ရှုနေတော့ဘယ်တွေ့မလဲဖဏ္ဍခါးတော့ရှာတော့မတွေ့ဘူးအဲ့တော့မတွေ့ဘူးကြီးပဲပြောနေတာတရားမတွေ့ဘူးမရဘူးမအောင်မြင်ဘူးပဲပြောနေတာမအောင်မြင်တာကဘာလဲဆိုတဲ့အဖြေကိုရှာဖို့လုပ်ရေယောဂီတို့ဘက်ကလည်းကျင့်လို့အကြွေးနောက်ဆုံးမာဗလင်ဘိုင်းနေမှာ ชินชินไม่จำรู้สรย์บาเลยตะคู้กู้ดอล้วยณีบีมิมิชุกั่วอั่นล้วยณีดาอะไรอั่นล้วยณีเนี่ยต้องบ่ไอ้ดิตีซอกบ่อั่นล้วยณีดล่ะชุกั่วบ่าวมวนลูกล่ะสนิไม่จำลูกล่ะอะไรณัคคูเวอะไรณัคคูกูมิมิบาแลสู่ดาอผีเสียแน่ชาไอ้ลูกชาลูกด้อยยินมิมิก็จ่าวยุ่นลั้นณีดาริกูชีด้านเตียแม้อสา เสียပီးတဲ့ရှိွယ်နဲ့မိမိရှုမှနဲ့ဥစားပီးအန်ချဖို့လိုတယ်အဲ့လိုဥစားပီးအန်ချရင်သူ့ဘာသူအော်တိုမက်တစ်ပဲအဲ့လိုလိုပဲဘလောက်ထိရေကြီးလဲဆိုရင်ဥစင်းတော့ဘာရင်းအထူးစကားနဲ့ကြည့်ပြီဆိုရင်ဒီလောက်တန့်ရှင်းနေတဲ့ဣန္ဒြေအပြစ်ကင်းမာပြီဆိုတဲ့ကြားထဲကဥမှတရားမှတရားခိုင်လုံးလောက်တရားခိုင်လုံးလောက်လုံးနေနေဆိုတော့တရားအလိုလိုတက်ပြီ တခါလေးပခုံးတစ်ဘက်ကိုလူတယောက်ကအသာလေးဆွဲတွေ့ပခုံးလေးက ải ပြီးတော့အသာလေးလှဲ့တွေ့ဘွတ်ဆိုအိမ်ုံကြောက်ဘုံလေးဘွတ်ဆိုကြောက်တခါလေးခေါင်းလေးနည်းနည်းဆောက်တွေ့တော့သွားဆိုမေးလေးနဲ့ခေါင်းလေးနဲ့နည်းနည်းလှဲ့တဲ့ပြီးဆိုသွားဆိုအန်ကြာနည်းနည်းလေးတစ်နေတာကိုတစ်တဲ့နေရာလေးထိုးချလဲလို့အန်ကြောက်ရလို့ဘယ်သူ့အမှလဲမဟုတ်ဘယ် ਨੇ တရားကလာပြီးတော့အန်ချပြီးရအဲ့တော့မှငိမ့်ဆိုကြာပါအာတိရခိုင်တုံးလောက်လေးလူနေတာ အဲ့တော့နည်းနည်းလေးလုံနေပြီဆိုရင်တရားကဆောင်ရွက်ပြီးတယ်အဲ့တော့မှတို့လိုတန်တန်လေးဖြစ်နေတဲ့တိလေးတိလေးဖြစ်နေတဲ့ဘုံဝင်လေးကပြောဆိုကြတော့အဲအဲ့တိုင်းနေလို့တော့တနေကုန်နေတော့အဲ့ဒီနည်းနည်းလေး chainId အဲ့ဒီနည်းနည်းလေးကရော့စီရော့စီနဲ့လော့ပြီးတော့မကူအဲ့တော့ဦးစင်းတော့ကဒီကျင့်စဉ်တွေဟာအင်တီစောက်ပုံဗရဏတ်ကြတယ်မိမိရှုွက်နားလဲဖို့ဗရဏတ်ကြတယ် နံပါတ်3ကရှုွက်နဲ့မိမိအနဝင်အောင်အန်ချတာပို့တို့တယ်အဲ့ဒါကိုတော့မိမိကသုံးတာရှုွက်နဲ့အန်ချလို့ကြာသွားတာ ਨੇ ဝါလည်းပြီးသွားပါပြီအန်မကြလို့ဖြစ်ရှုွက်အန်ကြတဲ့ခါကျတော့ဦးဇင်းတို့ဒီမဟာဘလင်ကြီးစဉ်ဟာဇဂရန်းကျတော့ပြင်းထန်နေပြင်းထန်နေလို့ပြောတာရုပ်ရည်လည်းတည်ပြီးသားပါတကယ်မက်ကဖြတ်ထားတဲ့လော်ဂီမက်တွေပေါ့လော်ဂီမက်ကဖြတ်လို့ love ぞดอดอฉုတ်တဲ့ပုံပကအောက်ကဒုက္ခရဲ့ ਨੇ စိတ် ਨੇ ဆက်ဆံလို့တော့ပြန်ပြီးဆင်းအောင်လို့လို့တော့မရတော့ไอ้လို့ဆိုอเพชินี่ชีอ่ะပုံပ꼴ดิလဲดีโลเบ้ตวาပြီးอมยาจิตุ้ยเก้ပြီးไอ้လို့ဆိုยินแม้กฤษะก็กิเลสะโกตัดလို့ฉုတ်ตวายินงาလဲซีนอองลို့ลို့ไม่ရတော့กูสร่าอะ राव ก็ออมยูทาไอ้เจรก็กูเทนนาดิตะคูมาမဟုတ်ဘူး အောက်ကကြက်ခဲထုံညာကြီးကနော်ပြင်းထန်နေတာကြီးကိုတည်တည်ကြီးနဲ့နော်လေးကင်လိုပဲအဲ့ဒီခန္ဓာလေးကင်တော့ဘာမှမငြိဘူးလေးတော့ကြိုင်နေဘာမှကြိုင်ပြလို့မရလေးလို့ကြိုင်နေကိုယ့်လက်ကြီးကိုယ်ကြိုင်လိုဖြစ်နေလေးမမိဘူးအခုလဲဒီလိုပဲအောက်ကဒုက္ခုတ်ရုပ်ကိုစိတ်နဲ့ဆက်ဆံဖို့ဟာဆင်းရဲအောင်ဘယ်လိုလုပ်ရမှန်းလေးကင်လိုဘာမှမမိဘူးဖြစ်အော်အဲ့လိုဆိုရင်အောက်ကဝေဒနာကိုကြောက်စရာမဟုတ် စိတ်မှာကတ်တဲ့တဏှာကိုကြောက်อ่ะအဲ့ဒီတဏှာကိုတတ်ဖို့ကြရတော့တယ်တဏှာကိုတတ်တဲ့ရှုတဲ့အင်္ဂါရနဲ့ညီမှတဏှာသိမှာတဏှာကိုလည်းတတ်ခြင်းသိတယ်တဏှာလည်းနောက်ကကနိုင်သေးဆိုတဏှာတတ်လို့မရတော့ဘူးခုနကဖဏ္ဍခါရုချသလိုဖြစ်သွားအဲ့တဲ့အောင်ယောဂီတို့နေနဲ့ဒီဘဝမှာဥစဉ်တို့ကြီးစဉ်နဲ့ရှုွက်တွေပဲခေါ်ပြတော့ပါအ धिक အတော့မဟာပလင်ပြတ်ဖို့မဟာပလင်ပြတ်ဖို့အ धिक အာရည်ရနေပြီးတော့ကျင်းစင်အောင်မြင်သွားတဲ့ဥစင်းတို့ရှင်း납ပြီးဆိုတဲ့ပုံကိုယ်လေးကြတော့အကယ်၍ခွဲပြီးတော့ရှူတင်ရှူသွားမယ်ကျွေးရတော့ခြံနာမှာမဟုတ်ဘူးအကယ်၍ဒီပုံကိုယ်ကဒီယောဂီအားဖြင့်မဟာပလင်ငန်းကိုပြတ်အောင်ပြတ်လို့မရဘူးသူရဲ့အိမ်ဒီတိဆောက်ပုံကမရတော့ဘူးဆိုရင်ဥစင်းတို့ကအတင်းအကြပ်မလုပ်ဘူးဥဉင်မူကသူ့ဥဉင်မှာရှိတဲ့တရက်ပင်တွေကိုသူလိုက်ကြည့်ကြည့်တဲ့အခါကျတော့ ဆိုင်နေရလဲရှိတယ်။ဝါဆိုင်လေးလည်းရှိတယ်။ဝါဒါလည်းရှိတယ်။နည်းနည်းပေါ်ဝါဒါလည်းရှိတယ်။သူမြင်ရတယ်။အဲ့အချိန်မှာအော်နည်းနည်းပေါ်ဝါတဲ့ဟာတွေကအသီးတွေကမဲ့လို့ရပြီ။တော့ဘယ်ပင်ရဗာနေလုံးပဲ။သူကအသီးတွေရှိတယ်ထဲကအုတ်လို့ရမှာလေးဒီကြီးပဲလိုက်ခူပါတယ်။အုတ်လို့မရမြဲတော့သွားခူးကြည်ပါလောက်လုံးလဲလိုက်ပြီပုတ်ကမဟုတ်။ဦးရေမူကတော့အပုတ်မခံ။ဦးရေမူကသိတယ်။ ဘေတိရဖြင့်အောက်လို့ရတယ်ဘေတိရဖြင့်အောက်လို့မရသေးဘူးဆိုတော့ဥရင်မုံတိပြီးသားအခုလည်းဒီလိုပဲဥစဉ်တော့ကဘေယောဂီယာဖြင့်ဘေရှုဘက်ကိုပို့လို့ရပြီဘေယောဂီဘေရှုဘက်ပို့လို့ရပြီဆိုတော့ဥစဉ်တော့နားလည်ပြီးသားရောပြီတို့ဘက်ကဘာမှအားငယ်ကြမှာမလို့မမဲ့သေးတဲ့အလုံးကဲသူမအောင်မြင်နိုင်တဲ့ကိစ္စကြီးကိုဥစဉ်တော့ကအရင်အရမလောက်ပြီးမှမဟုတ်ဘူးတိုးတော့ဟိုပြီးခဲ့တဲ့ပထမပိုင်းတွေတော့မမဲ့သေးပြီးသေးမမဲ့သေးပြီးသေး မဟာပလင်နှနာကြီးတော့ခြေရတာတော့ဓမ္မတာဘာဘလို့လောက်ခိုင်းတာလဲယူဝတ်ထိုင်ဘုံရင်ပိုင်းမှာထိုင်တော့နဲ့နဲ့နာလဲတွန့်နဲ့နဲ့နာလဲတွန့်ရှုွက်ွက်ကိုရှုပါဆိုတော့တွန့်ဖို့ကများနေလေအလိုလိုက်တာများနေဟဲ့အလိုဆရာတနာတနာဆရာစိတ်မှာတနာကြောင့်စင်းရဲတယ်ဒိဋ္ဌိကတည်းဒေါသကလည်းစင်းရဲတယ်တနာဒီစိတ်နဲ့ဒိဋ္ဌိဒေါသကိုဆက်ဆက်တယ်တနာကိုဖြုတ်ရင်ရတယ်တနာဖြုတ်ခြင်းသတိဝရိယာနဲ့ကလို့ပြောတော့ဟုတ်တာတော့ဟုတ်တာပေါတကယ်လို့တော့မဟုတ်တော့ မဟုတ်တော့လို့ဒီယောဂီကိုဆောက်ချောက်တော့လေသူကအခွင့်အာရင်တာသလိုပဲနှဲ့ကျင်လှုပ်ကျင်နေတော့ဥစဉ်တော न न ့အလေးနဲ့နဲ့တင်အောင်တင်းတယ်လို့ဝိပ္ပာနည်းနည်းပို့ပြီးအာရှိချင်တော့နည်းနည်းလေးတင်းတယ်လို့မဟာပလင်ချိတ်ခိုင်းရင်တော့အဲ့ဒီမဟာပလင်နှစ်နာရီလဲအောင်မကူတာမဟုတ်ကမဟုတ်လေနှစ်နာရီပြည့်သွားတာနဲ့အဲ့ဒီပုဂ္ဂိုလ်ရိုးပြန်ထိုင်ပြီးပေါ့သွားတယ်။အဲ့တော့ရိုးထိုင်မှပေါ့သွားအောင်လို့ဥစဉ်တော့မဟာပလင်တိုးချင်းခိုင်လိုက်တာ ภาวะนี้โตขึ้นแล้วตัวยูโฮถ่ายบ่อกว่าเลยตลอด2นาทีในจิ่งฉိတ်ไกลในเนี่ยมาตะชั่วก็เลย2นาทีดุติยาจิ่งแล้วฉိတ်ก็อะไรจะมาบวนจาต่อแล้วสิไม่จ๋าที่พิษี2นาที2คาฉိတ်หมี5นาทีมันอ่องราดมาดีปึกปู่ยูโฮถ่ายมาတော့နိုင်ว๊าไอ้ตัวเจ้าอุเซนโนก็ปิ๊ดเด่นกับปิ๊ดไล่ตาอะไรมามาอุเซนโนเบลูมากไม่ย่าတော့เดปกโกริก็တော့ ဘောကခေကနဲ့နေတယ်ဒါပေမဲ့အဲ့ပကကအဲ့လိုပဲညင်ညူရင်တောင်းပန်ရင်အော်ရင်နဲ့ဒီလိုပဲတရားပြတဲ့ပုံစံဆွေးရင်းဆွေးရင်းနဲ့နှစ်နိုင်လေးပြေသွားလို့အဲ့ကျတော့သူပြင်းထန်တဲ့ဝေဒနာသူထင်တယ်လို့မဟုတ်ပဲနဲ့ပေါ်သွားတယ်အဲ့ကျတော့မှဥစဉ်နောက်တစ်ခါချိန်တော့သူကနောက်တစ်ခါကြောက်လို့ရအောင်တချို့ဆိုလို့ရှိရင်လည်းဥစဉ်တို့အတွေ့ကြုံကခြေစဉ်တစ်ချက်မှဘလို့မပြုတ်လို့မရဘူးမဟာပလိုင်းချိန်ပေါ်ညင်းလို့ဩဒါမျိုးလည်းရှိပြန်တော့ဥစဉ်တို့ကတော်တော်လေးချိန်စားဩစတေးလျနိုင်ငံမှာဆိုလည်းဆီယဝင်းဒီယား ဘလုမတ်ကိုပြုတ်လို့မရဘူးတောက်လျှောက်ကိုပြင်းနေတာမဟာပလင်လည်းကြော်တော့သွားပြီးထောက်เสียမှာလို့ဗျာငါးနာရီလည်းတန်းချိန်ခေါ်တာပဲဩအဲ့ဒါလည်းရှိပြန်တော့တုံးတော်ကလည်းဥစဉ်တော့ကလျှော့လို့မရဘူးဒါပေဗာဒနာချက်ကတော့မဟာပလင်ခွေလို့ရမရပဲဒါအပဒနာပဲမဟာပလင်ခွေလို့ချိတ်လို့ပြီးပြင်းနေဆိုရင်အဲ့ဒီပုဂ္ဂိုလ်ကဥစဉ်တော့ကရောက်အောင်ဆွဲယောဂရာအခုဒုတိယချိန်နဲ့လာထိုင်နေတယ် မဟာပလင်ခြေရတဲ့နေရာမှာအောင်ဖို့အတွက်ဒီပုံကောအရိယာပုံကောမပြေစည်နိုင်ဘူးဆိုရင်ဥစဉ်မခြေခိုင်းတော့အချားရှိွက်တွေပဲပြောင်းမိပါမှာဒါပေမဲ့ယောဂီတို့ကမေးစရာရှိတယ်ဗောအရှင်မြားမဟာပလင်ခြေပြီးမှအောင်မြင်တယ်လို့တရားရတယ်လို့ပြောပါလားလို့မေးရင်ဒါလည်းမဟုတ်ဘူးဖယားရဲ့ဒေသနာတော်တွေမှာမဟာပလင်အောင်မှတရားရတယ်လို့မပါဘူးအဲ့တော့ဒါဘယ်မဟာပလင်အောင်တာ ਨੇ မအောင်တာ ਨੇ ဘယ်လိုกว่าလဲ မဟာပလင်အောင်မြင်တဲ့ပုံကိုယ်ဒီမဟာပလင်အောင်မြင်တဲ့ဆိုရာဒုက္ခဝေဒနာဘုံမှာစိတ်ကမဆက်ဆံတော့ဘဲနဲ့မိမိကဆက်ဆံပြီးစီးအောင်ခံစားလို့အောင်မရတော့ဘဲနဲ့စိတ်နဲ့ရုပ်နဲ့တစ်ပိုင်းချင်းပြတ်နေတဲ့ပုံကိုယ်ဒီအဲဒီပုံကိုယ်ဒီကြာတော့ဘိုးဝင်မအေးဒအငိမ့်ဒရပြီစိတ်ကြမ်းစရိုက်ကြမ်းကမွေးထုတ်လို့လည်းမရတော့အဲဒီပုံကိုယ်ဒီကြာတော့ဘာနဲ့တူလဲဥမာလူနှစ်ယောက်ကလမ်းလျှောက်တယ် နေပ <es> <es> ူကြ <región> ီးတဲ့လမ်းလျှောက်လမ်းလျှောက်တော့တျောက်သောသူကထီးဆောင်တျောက်သောသူကထီးမပါဘူးဗလာကြီးနှစ်ယောက်လမ်းလျှောက်ရင်လျှောက်ရင်နဲ့သွားနေကြတယ်လူနှစ်ယောက်ကိုဥစဉ်တော့ဥပမာကြည့်လေလမ်းတော့လျှောက်နေကြတာတော့တူတယ်ထီးဆောင်တဲ့ပုဂ္ဂိုလ်ကသူရွေရှားပြီးသွားနေသည်တွေ့သူပုဂ္ဂိုလ်သည်ထီးအောက်မှာအေးသွားပါနှင့်တဲ့တစ်ဖက်ကထီးမပါတဲ့ပုဂ္ဂိုလ်ကသူသွားနေသည်အေးန်းန်းလောင်းနေနေပူခံနေရ လန်းတော့သွားတာပဲနော်နေပူထဲတော့သွားနေကြတာဒါပဲနဲ့သီးရိပ်အောင်မသွားတဲ့ပုံကုန်းနဲ့အယိတ်မရှိပဲသွားတဲ့ပုံကုန်းနဲ့အဲ့ဒီလိုလေးကွာနေခကြီးကတော့ရောက်มาဒါနဲ့သွားတဲ့ခကြီးကတော့သီးပါတဲ့ကွာတော့အငြိမ့်ဒအေးဒမဟာပလင်အောင်မြင်မှုရဲ့အေးဒအငြိမ့်ဒမအဲ့ဒီစိကလေကအမေအဲ့ဒီအယိတ်ကိုပြီးတော့မွေးမြူနေတယ်အဲ့တို့တော့ဒီတရားကိုသဒ္ဓါအားပို့တတ်တယ်တရားကျင့်ဖို့တဲ့ပို့တတ်လာတယ်အပြင်စိကြမ်းစရိုက်ကြမ်းนี่ဟာ छोटो अभियमाले नहीं मिलो तुआ टया जुड़े टया बहुमें टिया नाझने टिया जग भे बीने सियाह रे टिया भैया अरे ठी ये टैया ये, ये आओ माँ वे तुआ अमी नि अरा कुरा वरुण चीनजा तमा तम सूरे सरोराजा तारी टी सूरे खाजा महाबली सीधी निचाढ़े भोग तू ये चिंझ ये भूमि मचा ठारे रह जाओ ကိလတာပြတ်တဲ့ကြောင်သူတဲလိုက်တာနဲ့အင်းဒီစစ်လို့မှန်ကန်တဲ့ဘုံရပြုတ်ဆုကြ။မဲကတဏာတတ်ထားတယ်။အဲ့သက်တဲ့ကြောင်လောဘသောဒေါသသောမရှိတော့ကြောင်အင်းဒီတိဆောက်တာနဲ့မဟာပလချိလို့အောင်မင်းနဲ့တာမန်ထိုင်တာကတော့ဘုံမကြဘူး။တိုင်းတရားထိုင်မယ်လို့အောင်သိနေတာနဲ့လှဆုကြ။တဲကြတဲ့ဇတ်ဆိုအိတ်ငိုက်တဲ့တာနဲ့အတူတူပဲလေ။အိတ်ငိုက်တာတော့မောဟပါဒါကတော့အိတ်ငိုက်ပြီးတဲ့ကဲဆိုဇတ်ဆိုဘုံလေးကြ။အဲ့ဒါကြောင် တဏိကုံထိုင်တော့လည်းဒီဒုက္ခเนี่ยအနှောက်ရှက်မဖြစ်တော့တဲ့အတွက်ကြောင့်တမာရီရှေ့ဆက်တက်ဘုရားတို့อ่ะအားကောင်းတယ်အကယ်၍အရိဘုံရေမကူးပဲเนี่ยပုဂ္ဂိုလ်ဟာကြိမ့်မယ်ဆိုလို့ရှိရင်အာရိယဘု္တိ၆ဆောက်ပြီးတော့ကြံနေတဲ့တဏှာကျွေးကြံနေတာလေးอ่ะလာလာတောင်းဒုက္ခရယ်ဆွံ့နေလိုက်ခတိကောင်းလေးလှုပ်နေနေဆွံ့နေဦးဇင်းတို့ချုတ်ဆဲသည်ဆိုပြီးတော့ အတိတ်အာယုံအနာဂတ်အာယုံဓမ္မအယုံနင်းတဲ့ကွာပြင်စားယုံတွေကိုတိမ့်တော့ချုပ်ရမှာမျက်ပေါက်လဲပြို့လို့ချုပ်ဆဲလဲလည်းမျက်ပေါက်လဲပြို့ရောခုနကြွေးကြံတဲ့တဏှာလားဖြက်စီသွားတယ်သူကြွေးလာတော့ကောပြုတ်သူပါဝါပြက်သွားပြန်ရောဝိညာဉ်ချင်းရောကလိကလိဖြစ်ပြန်ရောကလိကလိဖြစ်တဲ့စိတ်ကိုရှေးသေးလေးနဲ့တိခံပြီးရှင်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 နဲ့ချုပ်သွားချုပ်လဲချုပ်ရောကိလေသာတဏှာလဲချုပ်သွားချုပ်ဆဲလဲမျက်ပေါက်လဲပြို့လို့အိမ်လေးတည်ဆောက်ကောနောက်တော့ခုနကြံနေတဲ့တဏှာလားဖြက်ချာသွားပြန်ရော အဲ့အဲ့ကြတခါသူ့တခါပြန်ပြီးတခါပြန်ပြီးရှူပါအဲ့ဒါနဲ့သူကလုံးလည်လိုက်ပြီးတော့တော်ငโกတဲ့ပို့ပြီးတော့တတိဝရီယကြက်ကြက်မှတ်မှတ်ပို့အားဆိုင်မှတဏဟာလာကတ်လို့မရတော့အဲ့ဒါကြောင်သူကကျွေးကြံတဲ့တန်တာကလာလာတောင်းတတယ်မဟာပလင်မအောင်မြင်သေးတဲ့ပုံပေါ်အဲ့ဒါကြောင်ဥစဉ်တို့မဟာပလင်ကိုအောင်စေခြင်းတဲ့အချက်ကတမာသမารီတို့တက်မယ်ဆိုရင်လေသူက သိမ်းဘင်းချောချတဲ့လို့ချောကြပါတယ်မအောင်မြင်သိတဲ့ပုဂ္ဂိုလ်တောင်အတက်ကလေးတွေတော့နည်းနည်းကောက်ကက်တဲ့ရတာနည်းနည်းလေးပိုအားဆိုင်တဲ့လို့တောင်ထိတ်ရောက်မဟုတ်ဘုက္ကိုချောချလို့ရတယ်မဟာပလင်စင်းစင်းကြားတဲ့ပုဂ္ဂိုလ်တောင်ထိတ်ရောက်ပြီးသားပုဂ္ဂိုလ် ਨੇ တို့တော့အောက်ချောချရုံပဲအဲ့ဒီလိုလေးกว่าတော့ဥစဉ်တို့ဟာဒါ వో လူချင်းတယ်နောက်တစ်ချက်ကမဟာပလင်ရှင်းရှင်းပြတ်သွားတဲ့ပုံစံစိတ်ရင်ညုံ့နေမဆက်စပ်တော့တဲ့အတွေ့အကြုံအဲ့ဒီပုဂ္ဂိုလ်က ကြိုက်သလိုပြေချာသေကြိုက်သလိုသေငကိုတော့အောင်လှုပ်ယူလို့မရပါတော့ဘူးဆိုတော့သေတဲ့အခါကြတော့လေဒီဒုက္ခကိုဆက်ဆက်လို့မရတော့ဆက်ဆက်လာမဲ့ဒေါသတဏှာလုံးဝကြီးကိုမလာတော့တဲ့အကြောင်ပို့ပြီးတော့သူကပြေးပြင်းဖြစ်တယ်။နည်းနည်းကြွေးကြံတဲ့ဘက်ကကြွေးရကြွေးဆိုတဲ့အချိန်ကိလေသာနဲ့တဏှာတဏှာဒေါသဒုက္ခုံနဲ့ဆက်ဆက်ခြင်းနဲ့လှုပ်ဆော်မဲ့တဘောလေးကဘာပါပါလာသေးတယ် မအောင်တဲ့ပုံကအဲ့ဒီကျွေးလေးကြံတာလေးရှိတာဒါပြန်အဲ့ဒီကျွေးကြံတာကိုတတိဝရီယအာအကောင်းကောင်းနဲ့နော်ဒီတမာသမားတိတို့တက်မယ်ဆိုရင်မာပလင်အောင်မီနဲ့ပုံကိုယ်တွေပိုပြီးတော့နော်ကြက်ကြက်မှတ်မှတ်ပိုပြီးလုံလောက်စိုက်ရတယ်စိုက်လို့ရှိရင်လည်း तू อ่ะရတယ်အဲ့ဒီရနေပြီတော့တက်သွားလို့ပထမဇန်ဒုတိယဇန်တတိယဇန်စသုရဇန်တက်သွားပြန်တော့လေ तू อ่ะနောက်ဆုံးတော့အတူတူပဲအဲ့ဒီကြတော့ तू ကြံနေတဲ့ခုနကကိလေသာကို တတိယဉာဏ်ပညာနိုင်နေပြီဖြစ်တဲ့ကြောင်းခုနကြံနေတဲ့ကြွေးကိုသူကပယ်သွားတယ်။အဲ့တော့သူကမဟာပလင်အောင်မြင်တဲ့ပုံကိုယ်တည်းပို့ပြီးတော့စ조사အထုတ်อยู่ရတယ်ဆိုတဲ့သဘောပါ။အဲအဲ့လိုမှမဟုတ်ပါဘူးခင်ဗျာ။ဥစဉ်တို့ဒုက္ခဝိရမအကြံစားအလစားတော့ချုပ်ထားပြီးပြီ။အယုဇုကမှတ်မ်းမြင်နေ။ဒီလမ်းတော့ကြည့်လို့မရဘူးလားတဲ့ဒါလည်းရတယ်။မဟာပလင်မှာတော့ကြွေးနည်းနည်းကျန်နေ ကံဥပဒနာကိုတောက်ချောက်ပွားတယ်။အဲလိုတောက်ချောက်ပွားတဲ့အခါကျတော့ဒါမြင်လဲယောဇုတမင်းမြင်လဲယောဇုခွေမြင်လဲယောဇုအ၎င်းနဲ့အားနေတာနဲ့ကိုယ်ခန္ဓာကိုအယောဇုအဲလိုသမထဘာဝနာအာကောင်းပွားသွားတဲ့အခါကျတော့ကြာနေတော့ဘာဝနာလဲပြည့်ရောကိုကအယောဇုလို့အောင်ပြုစရာမလိုတော့ပဲနဲ့အယောဇုတွေမြင်းနေရောအဲလိုလဲမြင်းရောသူကငီးငွေ့ရောအထာနေပြန်တဲ့ဒီဒုက္ခငီးငွေ့ဘာလို့ငီးငွေ့လဲ လူလိုထင်လာတဲ့လောကကြီးကဟုတ်လည်းမဟုတ်တော့ဘူးကိုထင်တာတွေတခုမှမဟုတ်ပဲ ਨੇ ဖောက်သွင်းထားတဲ့လူသေးကောင်းနေလို့ဖြစ်ဖောက်သွင်းထားတဲ့လူသေးကောင်းဦးစင်းတို့ငယ်ငယ်တော့မြင်ဘူးတယ်အဖေဖြစ်တဲ့ဘုရားယောဂပြင်းထန်ဖြစ်ပြီးတော့ဖောက်ဝင်တာညတာကောင်းကြီးဥရိခွက်တွေလန်စားလူလေးပြေဆိုရင်ဥရိခွက်တွေလန်စားလူလာပြေဆိုရင်တော့ညှင်းညူနေတာပဲညတာကောင်းညအချက်တာပြုတ်လိုက်စားတော့နောက်တော့ဖောက်ဝင်ပြီဆိုတာသိ အဲ့လိုမသိကြရင်တော့သူ့အဖေကိုကျန်တဲ့သားသမီးတွေอ่ะအဖေလို့ခေါ်တယ်ဟုတ်ကေလို့ထူတာ။တိုင်းဘယ်လိုอ่ะထူတာလဲ။င고အဖေอ่ะထူရတာဝင်ပူးတဲ့ဘောက်ကဘူးထူရတာလား။နော်ဝင်ပူးတဲ့ဘောက်ကအကြီးလို့မထူဘူးလား။ဒါပေမဲ့ကျန်တဲ့သမီးတွေอ่ะအဖေเนี่ยဖုတ်ဝင်ပူးတာနဲ့ क्वे လား။အဲ့လိုဖြစ်။ဒါပေမဲ့အဲ့လိုအကြီးလို့ထူတဲ့ချိန်မှာ ထူတဲ့ခန္ဓာကိုယ်ကြီးကအရှင် lambda မသာကြီးလားမသာကြီးဟောပြီတော့ထေပြီးသားမသာကြီးဦးစိုးငယ်တော်ကတော့ကြားဘူးတာပဲမမြင်ဘူးလယ်မြောင်းထဲထန်းကုတ်ဆိုင်နဲ့ရောက်ကြပြေတော့ထန်းတဲ့အဲ့လိုထန်းတဲ့ဇာနေရနေပြီးတော့အထက်လန်းစရာလည်းတွေ့ရောအဲ့ထမ်းမရတက်တဲ့ကောင်ကိုကြည့်တော့ဟိုင်းကိုရွှေဖုတ်ကလာပြီးဒီမှာထန်းတဲ့နေပါလားဆိုလို့သိရောအပေါ်ကအရိုးတွေကြီးပဲကြားတော့နေ นครတော့ก็အကောင်းမို့ဖောက်ကဝင်ပိုးပြီးတော့ထမ်းတဲ့ ዛ နည်းလင်မရုပ်ပြီးတော့တဆေရလာဝင်ပြီးတော့တေသွားတဲ့မသားကြီးကိုဝင်ဆော့ပြီးတော့ငါ့ကိုကြီးလှထားပြီးတော့သူကထမ်းတဲ့ကြွေးနေတာတရားဝိဇာเนี่ยလဲတွေ့ရောကိုရွှေဖောက်ကလာပြီးထမ်းတဲ့နေပါလားဆိုတော့ဖောက်ကလည်းမနေရတော့ထွက်လဲထွက်သွားရောအယိုးတောင်ဖြစ်နေအဲ့လိုဆိုရင်ဒီခါနာအင်ကြီးကဖုတ်တဆေနဲ့တွေ့တဲ့တဏ္ဍာကလာဝင်ပူးနေတာ အရတနာပူးပြီးတော့ကံမကုံသေးတဲ့စိတ်ကိုခန္ဓာအိမ်ကြီးကိုလာဝင်ပူးပြီးတော့ငါပဲသူပဲပုဂ္ဂိုလ်ပဲတတ္တဝါပဲအဖေပဲအမေပဲတာဝတိမီပဲတန်ငယ်ချင်းပဲနဲ့ရှောက်ပြောနေတာဘာပြောနေတာဒိဋ္ဌိတနာဒိဋ္ဌိတို့ကပြောမနေဘူးလားတို့ရောတသိသေးရဲ့ဒီဒါပဲစိတ်ဆိုတာဝေဒနာတင်ညာသင်္ခါရဝဉဉျုပ်ဆိုတဲ့ဟာကတည်တဲ့မသားကြီးနဲ့တူတယ်တို့ရောစိတ်ဆိုတာသိကမတ္တပဲအဖေဒီအမေဒီမပါဘူး တိယုံလေးပဲရှိတာနော်အတင်းညာနဲ့မှိုက်ယုံလေးပဲရှိတာဝေနာနဲ့ခန်းစားယုံလေးပဲရှိတာနော်တင်ခါရားလည်းပြုပယုံပဲရှိတာဒီရုဒိယားနဲ့ဖောက်ပြန်ဒီယုတ်ကြီးကလည်းအဲ့လေမသားကြီးပဲစိတ်စိတ်တစိတ်တရားလေးဖြိချို့ပဲသူများလည်းမဟုတ်ဘူးလည်းမဟုတ်ဘူးပဲသူကမသားနဲ့တူတဲ့အပြာကတာကြီးပဲအဲ့ဒီမှာဒိဋ္ဌိတနာတသီလိုလ်ဖုတ်လို့ဝင်ပူးပြီးတော့သာယေသမီးသမိတ်နဲ့လောက်တာအဲ့ဒီဒိဋ္ဌိတနာစုတိစိတ်ကံမဇားနဲ့ချုပ်တော့ဖုတ်ရှိသေးလား အဲ့တော့ဒီဟုတ်ကြီးရပါပဲလေဟွအဲ့ဒီဂျွန်းပြက်ထားတာလေဒီတိုင်းပဲဇောက်ရောထားလေဒီတိုင်းပဲဘာဖြစ်သေးလဲအသက်ရှိသေးလားအေးအဲ့ဒီလိုပဲတဲ့ဒီဟုတ်ကြီးဟာစိတ်နဲ့ဒိဋ္ဌိဒေါသတွေဝင်ပူးနေလို့တာအသက်ရှင်နေလို့ခွားပဲနဲ့အဲ့ဒီတဏှာလိမ်ဒိဋ္ဌိလိမ်အဲ့ဒီဖုတ်တစေတွေထွက်လဲထွက်သွားတော့သူကမသာကြီးလိုပဲအဲ့ကြောက်တော့လေဥပမာပေါ့ရဟန်းကိစ္စပြီးွားတဲ့ပုံစံကြီးဆိုတော့ အဲတက္ကကြီးတို့တက္ကမကြီးတို့မခေါ်ဘူးလားခေါ်တယ်အဲ့ဒါအကြတော့သူ့ဘာဖုတ်ရစီရှိသေးလားမရှိတော့ဒါပေမဲ့ဂျာနေပောက်ကတော့ဆရာတော်ကြီးပဲဘုန်းကြီးပဲမစွဲဘူးလားစွဲတယ်အခုလည်းဒီလိုပဲဒီရုပ်တဏ္ဏဟာဘယ်သူမှလည်းမဟုတ်ဘူးအဲ့ဒီမှာဒိဋ္ဌိနဲ့တဏ္ဏရစီကဝင်ပူးတာအဲ့ဒီဝင်ပူးတာကိုဦးစဉ်တော့ပထမဆုံးဒုက္ခဝေနေလဲတွေးတဲ့အခါမှာဒေါသလောဘအကြံသားကြီးကဝင်ကပ်ပြီးတော့ nga nga khan za ni ya de nga na ni de nga lo ara ta sei phit phou ta sei phit ara au u zin lo mae ka le phyat le cha le yo au kwa dou kwa yot ji do ti <Tipp> ba de de sin ya da chi de la ma shi lo ba thwat tho le dhitti do da lobo so ta phou ta sei thwat ma tho au la thwat tho da ara lo yogi do wa chao sia ma ho khu no a khu u zin lo wa arai phou ta sei ne tu de dhitti do da lobo ko mae ne a chwe mae pe bo lou da chao sia lo de la ma lo တိုင်ပါလိုသလဲအင်းဒီတိဆောက်တာမှန်ကန်မှုလိုတယ်ရှုပ်ွက်ပေးတာငားလဲဘုလိုတယ်ရတဲ့ရှုပ်ွက်နဲ့အန်ချဖို့လိုတယ်ဒီသုံးချက်ကိုကောင်းနေတယ်ဟောပြီနော်ရပြီဒီသဘောပေါက်ရလာအဲ့တော့အင်းဒီတိဆောက်ပုံမှာဘုရားဦးစင်းရှိမြတ်သလိုမှုတ်မှုမိမိတေးတေးလေးမှာနည်းနည်းလေးမင်းမှာရုပ်ကို สะสัดสะถาบาเน่ไส้เนี่ยแน่ๆเลยส่าช่าสะสัดแทงๆท่าได้ตะโบ้ shift อะห่าโก้โกอผีชาไดบลูอผีชามะเลยอกิโดเหลียวပြီးတော့ปะเล่หลั่นทားเลยပါเหลียวပြီးโก้โกเหลียวปะเล่หลั่นပြီးนี่จี้เปลี่ยนหมอลุ่หลุ่จี้ช่อท่าတော့เบเนียามะมีๆเดๆเลแทงน่ะราชีดีเลไดเปลี่ยนท่า အလတမ်သလနအ်သ်လခာထာတ်အပါမှရာရှိစ်တညတစသည်ပတ်အလလောခဝင်လုပြတော်ခရကားပြတောခနင််မစာပနင့်လလော်လ်နေတ်စိရ်နေပေါနေ့်စိအနေသ်ကမ်သရလ်ပြထသရမစ်သည်။ เลียวโนวะลุหลุลิวนเกนิดะเสดิเดตูเยลาမတွေ့ဘယ်နေရာမြန်သွားညှစ်တာဘယ်နေရာနည်းနည်းနည်းတော့သူကတ်တာကောက်တာအဲ့ဒါကိုယောကြီးတို့ပြန်စစ်ပြန်စစ်လို့သဘောပေါက်ွားပြီးဆိုရင်နော်လက်ထားတာအစအကုန်လုံးသဘောပေါက်ပြီးချက်တော့အကျယ်အသေးအကအစတဲလို့ကောင်းပြီးအောက်ပိုင်းတမလင်ကြီးဒီအပေါ်ပိုင်းခန္ဓာအင်းကိုတီဆောက်ဖို့အတွက်မျှတပြီးဒီအပေါ်ပိုင်းခန္ဓာအင်းကလဲနော် အがりတည်ငြိမ်တဲ့កုံရှိပြီအរីအဖြေရပြီဆိုလို့ရှင်យក cái အាយ៉ាနေပြီးတော့អានាបាណកម្មឋានម្នាក់ကိုឈូមេឈូပြီးတော့ណੌយ៉ែរទីကြတော့ថាឧទិននូវណានកម្មឋានပြောင်းမယ်အសាတော့ណែនៗលេတွឿមេအဲလိုណွှឿတဲ့នៀមာမှာអានាបាណកម្មណានឈូបွားဆိုတော့ឧទិននោះអាចោបေးព្រឹតមအចេងကមេកកតណ្ណាကိုតាត់ထားတဲ့ពុកោចាររឈូលོ་មិយណោឈូមេဆိုរ៉ានេទៅបយုတ်ជា စိတ်ကိုဆွဲတင်လိုက်နာသီဝှထိတဲ့နေရာကိုပုတ်တယ်ပုတ်ရင်းပွီးနေဆွဲချသွားပြန်ရောကိုကပြန်ဆွဲတင်တော့ရှူလို့မရအောင်ဖြစ်အဲ့လိုမရတဲ့ပုဂ္ဂိုလ်သည်မက်ကိသာဆောင်ရထားပြီးဘလို့ရှူရှူစိတ်ကိုနာသီဝါရောက်အောင်တင်ရှူရှူယူနေပြုတ်ကြပါလားပြန်တင်ပြန်တင်ပြန်ပြုတ်ကြတာထပ်တင်ထပ်ပြုတ်ကြမနိုင်တဲ့ဝန်ကြီးထန်းခိုင်းသူလို့ဖြစ်ပြီးတော့ဝန်တော့ကြီးမနိုင်တော့หลွတ်ချလိုက်ရတယ်လို့ အနာပနာကမထအောင်တိမ့်စီလိုက်ရှူလိုက်ကျွဉ်ရှူရင်မရောက်ပြုတ်ကြပါနောက်ပြန်ရှူတယ်ပြုတ်ကြနောက်ပြန်ပြောအဲအဲ့ဒါဆိုရင်မရှူနဲ့တော့အဲ့ဘက်ကမရှူနဲ့တော့အဲ့လိုဆိုရင်ပြင်စင်ထားတဲ့အိမ်ကလေးတိုင်းပြန်ဆက်ပြီးတော့အရှူရတ်ပါအဲ့ဒါဆိုဥစဉ်တို့တရားတော်ကလာရှူခိုင်းမှာမဟုတ်ဘူးငါမရှူရင်တရားတော်ကမျက်ပြောလို့မလားလို့မတွက်နဲ့ဥစဉ်အကုန်လုံးသင်္နံပေးပြီးသားမင်းတို့လည်းဒါကျင့်ထားတော့သိပြီးသား သူတိ ot ot ု့လည် i i းယောဂီတို့စားတင်ရှင်ရမှာတော့ကိုယ်လို့ရှင်ရှင်ရှင်နဲ့ဘဝင်ကြရတဲ့ပုဂ္ဂိုလ်ကရှင်လို့မရတဲ့သဘောကအလုလုချင်းယောဂီတို့ကလည်းတွစ်လိုက်တရားတော့ကလည်းကြိလိုက်ဩဒီပုဂ္ဂိုလ်ကဘဝင်ကြထားတဲ့ပုဂ္ဂိုလ်ကလားလို့သိမြယောဂီတို့ကလည်းဆွဲတင်လို့မရတော့ဘူးဆိုတော့သိတော့တရားပြမဲ့ပုဂ္ဂိုလ်ရဲ့မရှူဘူးလို့လာပြောမှကိုမစိုးရင်နဲ့လွှတ်ထားလိုက်တော့အဲ့ဒီပုဂ္ဂိုလ်မှန်းရင် ပဏာအိတိုင်နိုင်မစည်ယူးဘဝဉာအဲ့ဒီပုံကဘာကြောင့်မရှုနဲ့မရှုတော့ဘာရှုမလဲတဂရိတွုံးကန်နေတဲ့လေးရဲသဘောကိုတွုံးတလဲကန်တလဲပုံမှာနော်ဝိပဒနာရှုလို့လည်းရှုနေရတယ်အဲ့လိုမှမဟုတ်ဘဲနဲ့အယုဇုမြင်တဲ့ပုံကလည်းအယုဇုရှုလို့ရတယ်ဓာလေးပါမြင်တဲ့ပုံကလည်းဓာလေးပါရှုလို့ရတယ် နံကမဏ္ဍန်စိတ်စိတ်ချင်းစဉ်းစားရတဲ့စိတ်ပေါ်လေးပြန်သတိထားလိုက်တွေးရတဲ့စိတ်ပေါ်လေးသတိထားလိုက်ဘာလို့ကောက်မလဲဆိုတဲ့စိတ်ပေါ်လာလိုက်ပေါ်လာတဲ့အသည့်အသည့်ပေါ်လာတဲ့စိတ်ကလေးကိုအသည့်ပေါ်လာစေနိုင်ပေါ်လာမှန်းအသည့်ပေါ်လာတဲ့စိတ်အသည့်ဖြစ်လာတာကိုပြန်သိလိုက်သိလိုက်ပြောင်းသွားလိမ့်နောက်တစ်မျိုးပေါ်လိမ့်နောက်တစ်မျိုးပေါ်တာဒီလိုမှဟုတ်ပါမလားလို့ဝေဖန်တဲ့စိတ်ကလေးပေါ်လာလိုက်အဲ့ဒါလဲစိတ်ပဲအဲ့ဒါကိုပြန်သတိထားလိုက် အဲလိုနဲ့နံကမထံရှုလို့ကရှုလို့ရတယ်။တွုံးလေးကန်လေးလေးမှရှုလို့လည်းရတယ်။ဓာလေးဘသက်သက်လည်းရှုလို့ရတယ်။အယုဇုကမထံ39ဂရဒ်သာရှုလို့လည်းရတယ်။အာသုဘကမထံလည်းရှုလို့ရတယ်။အဲလိုရှုလို့ရပြီပီဆိုရင်ဒီကတရားပြတဲ့ပုံကလာလိုက်မယ်။မရှုဘူးဒီဘုဂ်ကို။ယောဂီဘလို့လဲမင်းမင်းရှုလို့မရဘူး။ဟုတ်ပြီ။ရှုလို့မရတော့ဘာရှုလဲ။တတိယဘာရှုပါရမင်းတို့မတ်တန်းလို့လေ။ အဲ့တော့ယောဂီနံပါတ်ဘလောက်ကဝင်ကြပြီးပြသူ့ရဲ့ရှုတဲ့လက္ခဏာကြီးဘာဆိုတာဦးဇင်းတို့ဒီကမှတ်တမ်းတယ်အဲ့ယောဂီတို့မှတ်တမ်းနေပြရမယ်ဒီကလည်းမှတ်တမ်းလုပ်မယ်အဲ့လိုနဲ့မနက်ဖြန်တမနဲ့တနေ့အာရဗနာကမ္မထာနဲ့ဦးဇင်းတို့တောင်းပြောင်းနော်ရောကျော်စစ်လိမ်အဲ့တော့ယောဂီတို့အနေနဲ့ဗာ мян ရှောက်ထားရဆရာရှိကြီးလား မရှိလို့ရှိရင်မနေ့4နိုင်ရီစပါ။နေ့တိုင်းရန်နဲ့6နိုင်7နိုင်ရန်နေပြီးတော့10နိုင်9နေ့နိုင်ရန်နေပြီးတော့4နိုင်ည8နိုင်ရန်နေပြီးတော့တောက်သုံးတာတိုင်းမယ်ဥစဉ်တော့ဒီပွဲရတရားဟောမဲ့ပွဲမဟုတ်ဘူးဝိပဿနာသဘောတရားခြင်းစဉ်သဘောတရားတွေကိုထပ်စစ်ရှင်းလင်းပြီးတော့ရှုွက်တွေကိုပဲရှင်းသွားမှာเนาะအဲအားလုံးနားလို့ရပါဘူး